ninja pen ni a mye le ho thala gok gok le phit ni ya ba lou le so bi do paw no comment ma twi de atwa a di ni ho zapin tutorial le lou pya ba me ba thong le so ra le lo le twi ma paw no a lo nyin gao shop bi twa bi so yin a lo khu lo myo gao tok bi twa bi so yin dyson mo thong ma de Okay, အရင်ဆုံးပြောချင်တာကတော့ဒီဗီဒီယိုလေးက sponsor လုပ်ပြီးရိုက်ထားတဲ့ဗီဒီယိုလေးလုံးဝမဟုတ်ပါဘူး။အိမ်မှာတကယ်သုံးပြတဲ့ Dyson ကိုနည်းနည်းရိုက်ပြထားတာဖြစ်ပါတယ်။တကယ်လေးသုံးလို့ကောင်းလို့ပြန်လည်မြှောက်ရတာဖြစ်ပါတယ်။ဒီ Dyson မှာဆိုရင်အခုလိုမျိုးသပင်6ခန်းသားနေစပြီးတော့သပင်လိတ်တဲ့လိတ်တန်အသေးလိတ်တန်အကြီးပြီးတော့ဒါဆိုရင်တော့သပင်ဖြောင်းတာအတွက်ပါပုံမှန်လေးပဲသပင်လေးကိုလူလေးဖြစ်ချင်နေဆိုရင်ဒီနှမျိုးကိုသုံးပါတယ်ပုံမှန်နေရုံသွားရဲဆိုရင်တော့သပင်အလံလေးဖြစ်အောင်လို့ဒါလေးသုံးပါတယ်အခုတော့သပင်အရင်ဆုံးအချောက်ခံပါမယ်เนาะဒီ Dyson ကိုဘာမှဝယ်လို့ရလဲဆိုရင် online shopping တော်တော်များများမှာဝယ်လို့ရပါတယ်ဒီနေ့ကတော့စင်ကာပူ online shopping တစ်ခုကနေပြီးတော့မှာထားတာဖြစ်ပါတယ်ဈေးကတော့ US dollar 500နီးပါးရှိပါတယ်အဲ့တော့ခုလိုမျိုးဈေးကြီးကြီးပေးပြီးတော့ဘာလို့ဝယ်ရလဲဆိုပြီးတော့ပြောကြမှာပဲထင်ကြမှာပဲเนาะအရင်တော့ကနေလက်တော်စဉ်းစားခဲ့ပါတယ်ဒါပေမဲ့ပစ္စည်းလေးကသုံးကြည့်ရခါမှာတကယ်ကိုရည်သွေးလက်ကောင်းတယ်နောက်တစ်ခုသပင်အမြဲတမ်းနေလို့ခေါင်းလျှော်တဲ့သူတွေအတွက်เนี่ยชาติคาก้าวช่อเรตุยด้วยสวยดีปิสิลีอ่ะอะต้องဝင်เนี่ยบ่เนาะอเมเนี่ยต้องเอาปิสิติคู่ဖြစ်တယ်အတွက်စံသားကိုလည်းပျော့စီတယ်စံသားလည်းမပြည့်စည်စေဘူးဒါကြောင့်မလို့အရန်ဆင်ပြီးတယ်အခုတော့ခေါင်းကိုနည်းနည်းလေးပို့ပြီးတော့ပျော့ပျော့အီကြီးလေးဖြစ်သွားအောင်လို့ဒီနေ့ကိုရီးယားဘရန်ဆေးသပင်းလိမ့်နဲ့အစီလေးပေါ့เนาะဒါလေးကိုတုံးပြပါတယ်ခုလိုမျိုးသပင်မျိုးကင်ထားရုံနဲ့တော့သူ grab လုပ်သွားတာဖြစ်တဲ့အတွက်သပင်မလိတ်တတ်တဲ့သူတွေအခုမှသပင်လိတ်ဖို့အတွက်ကိုစပြီးတော့ try တဲ့သူတွေပေါ့နော် beginner တွေအတွက်အားလုံးအဆင်ပြေရလို့ထင်ပါတယ်ကွာကိုလိတ်တတ်နေလိတ်မယ်ဆိုရင်စံသားထိတ်တွေကကြိုးကြည့်သွားတာများပါတယ်အထူးသဖြင့်အခုချိန်အရန်များတာအခုချိန်အရန်များလွန်နေတဲ့အချိန်မျိုးမှာဆိုရင်ကောက်တန်လိတ်တန်အပူချောင်းတွေကစံသားကိုပုံပြီးပျက်စီးစေပါတယ်။ဒီမှာဆိုရင်တွေ့ရတဲ့အတိုင်းပဲစံသားကပျော့ပျော့အီးခွေခွေလေးနဲ့တုံးရတာအဆင်ပြေတာတွေ့ရမှာပါ။ဒီဟာဒီဘက်အတွက်ပေါ့နော်နောက်တစ်ခုကကြာတော့နောက်တစ်ခုကအဲဒီမှာနောက်တစ်ခုကကြာတော့များလေးကဒီဘက်ဆိုတော့ဒီဘက်အတွက
ီတာပါဗီ dai song ni ya ja ro ho sabin kaot da le ya na shwe po pi yo phit de lo khan sa de pi taw lo sabin jet si ya yan da da ai bo no ni ro sabin ya a myin de ho yin ga kaot tha ri phyaung na ya mya ya kha ja san tha ri ya a chu ji da de thu ta phyin a pu chaung na lite de kha ja yin san tha ye thait ko thue shu pi yo le ya phit de a twa thait di ya a pu chaung ye thait ma thua na wa da de bo no a ro da ne ya ja ro thua rap phit de a twa thua di lo le de thua rap lo wa bo no so စပင်းကိုအရန်တက်တာစီတယ်စပင်းပြက်စီရအရန်တက်တာစီတယ်နောက်ပြီးတော့နေတိုင်းကိုတိုင်းလည်းလောရတာအဆင်ပြေတယ်သူကဘယ်နဲ့ညာနဲ့နှစ်ခုလာတယ်ဒါကတော့ဒီဘက်တော့เนาะနှစ်ခုလာတယ်အဲနည်းနည်းတော့ဟိုပေးရတယ်ပတ်စံပေးရတယ်များတယ်ဆိုပေမဲ့အမြဲတမ်းတုံးတဲ့သူတွေဆိုရင်တော့ရေရှည်ပေါ့เนาะနှစ်ပေါင်းများတော့တုံးမယ်ဆိုရင်တော့အဆင်ပြေလောက်မယ်လို့ထင်တယ်ဟုတ်ကဲ့ပါဒီစပင်လောက်တဲ့ beauty vlog လေးကိုကြည့်ရှုအားပေးတော့ကျေးဇူးအများကြီးတင်ပါတယ်။နောက်ထပ် vlog စီမှာလည်းအလှပနဲ့ပတ်သက်တာတွေ၊ cooking နဲ့ပတ်သက်တာတွေ၊နောက်နင်းရဲ့ life နဲ့ပတ်သက်တာလေးလည်းမျှဝေပေးသားမှာဖြစ်တဲ့အတွက်ဒီ channel လေးကို like and subscribe လုပ်သွားကြဖို့အတွက်ဖိတ်ခေါ်ပါရစေ။